အခုချိန်ဒီအင်္ဂလိပ်စာသင်တန်းတက်ဖို့သုံးဆောင်နေပြီးရွေးချယ်ခန့်တဲ့သူတွေအများကြီးရှိနေတယ်သင်တန်းတွေအများကြီးပေနန်းတက်လို့တက်အောင်မသိဘူးဒီသင်တန်းကကောင်းပါမလားအခုလိုမျိုးလမ်းပြောင်းနေပြီးရွေးချယ်ခန့်တဲ့သူတွေအတွက်ကျွန်တော်သိထားတဲ့သင်တန်းတစ်ခုကျွန်တော်ပြောရတော့ဒီနေ့တက်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းတစ်လုံးယူ notebook ဘဝချောင်းရှိဝေလို့ရပါတယ်ဒီနေ့ကကျွန်တော်ဘာတွေသင်လို့ရမလဲဆိုလို့ရှိရင် basic grammar ကျွန်တော် pronunciation reading writing listening speaking စတဲ့ဒီအရာတွေအားလုံးကျွန်တော်တို့ international ဆရာဆရာမနဲ့ကျွန်တော်သင်လို့ရမှာဖြစ်နေပြီးတော့လင်းမြန်နဲ့လာပိုင်းတွေထိအောင်လေ့လာလို့ရမယ် tip and trick နီးလန်းကောင်းတွေလည်းကျွန်တော်ထပ်ပြီးသိအောင်မှာဖြစ်ပါတယ်ဒီနေ့ကသဘောကောင်းလို့ကျွန်တော်မနေ့သိန်းတို့ထားသိနေတာညအိုက်ခဏီမှသိနေတာကျွန်တော်အပြင်းလေးသွားရင်ပုံလေးဆိုင်ဘတ်စကားစီကျွန်တော်အချိန်မေးသိနေရနေတာဖြစ်ပါတယ်ဒါပေမဲ့ဘာလို့မရှိပါနဲ့ကျွန်တော်အချိန်ကိုကြိုးရှိတုံးချဖို့လိုပါတယ်ဒီလောက်ကောင်းတဲ့သင်တန်းကဘယ်နေရာမှာရှိမလဲဆိုလို့ရှိရင်ဘယ်နေရာမှမရှိပါဘူးကျွန်တော်အပြင်သွားစရာလည်းမလိုဘတ်စကားစီစရာလည်းမလိုတကင်းတို့အနားမှာရှိနေမှာဖြစ်ပါတယ်ဒီနေ့လေးကတော့YouTube သင်တန်းကြီးလည်းဖြစ်ပါတယ် YouTube သင်တန်းကိုဘယ်လိုတက်တင်နေဆိုလို့ရှိရင်ပတ်စံကောင်မှလည်းပြောရဲသင်တန်းတက်ဖို့ပတ်စံကောင်မတက်နိုင်ဘူးအလုပ်တွေနဲ့မအားလို့ဖိန်ကောင်းဖိတ်နေတဲ့သူတွေ dimensional လုပ်ချင်တဲ့သူတွေအတွက်ဆိုလို့ရှိရင်ဒီ YouTube ကအကောင်းဆုံးသင်တန်းတစ်ခုဖြစ်ပါတယ်နောက်ထပ် YouTube ကနေအင်္ဂလိပ်စာတွေဘယ်လိုလေ့လာလို့ရမလဲဗီဒီယိုလေးကိုစောင့်ကြည့် stay tuned